မင်္ဂလာပါမြန်မာပလက်ဖောင်းရဲ့တနေ့တာတဒိန်များစူးစီးတင်ဆက်မှုစီစဉ်ကနေကြိုးဆူလိုက်ပါရစေဒီနေ့တော့တင်ဆက်ပေးခြင်းတဲ့တဒိန်ကောင်းစဉ်ပေးကတော့တမင်ငံပါဝင်ဥဝင်မြင့်တဲ့ဒေါက်တာမြို့အောင်တို့ကတရက်ခွင့်မှအပြည့်အရှိကြောင်ထွက်ဆိုခဲ့ရတဲ့ဆွေတဲ့ဘောဗန်တက်မဲ့ရောင်စီဖြင့်ဒေါ်လာခွဲတဲ့ရတဲ့ရန်ကုန်တိုင်းရှိ73စီဆိုင်80ကျော်ယနေ့မှစတဲ့ကစီစီလျှော့ရောင်းပေးတယ်ဆိုတဲ့တင်စစ်ကောင်စီမှစန္နာပြသူ9300ကျော်ကိုလှုပ်ပေးခဲ့ပြီး တရိန်ဘိုးဆက်တွေ့လာသူ900ကျော်ကိုအမှုများပိတ်သိမ်းပေးခဲ့ရဆိုတဲ့တရိန်ပြင်းအားမဂနီကျူ6ဆင့်ရှိအင်အားပြင်းငလင်းအော်စတေးလျားမှာလှုပ်ခတ်ခဲ့ရဆိုတဲ့တရိန်စာရတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တင်ဘုတ်ကတော့အတိုင်းမင်းကန်ပါဝင်ဥဝင်မြင့်နဲ့ဒေါက်တာမြိုးအောင်တို့ကတရားခွင်မှာပြစ်မှုရှိကြောင်းထွက်ဆိုခဲ့ရဆိုတဲ့တင်ကိုတင်ဆက်ပေးချင်ပါရယ်အတိုင်းမင်းကန်ပုတ်ကိုဒေါန်ဆန်စွတ်ကြီးအပါဝင်ဥဝင်မြင့်နဲ့ဒေါက်တာမြိုးအောင်တို့ကတရားခွင်မှာပြစ်မှုရှိကြောင်းပြောကြားခဲ့တယ်လို့သိရပါတယ် စနေမလ၂၃ရက်နေ့န hey. ေပြီးတော့အထူးတ ਿਆਂ ကယုံကြည်မှတရားသူကြီးကဆွဲချက်တွေအမိန့်ချပြီးနောက်အပြစ်ရှိသလားဆိုပြီးမေးမြန်းချက်ပေါ်ပြန်လည်ဖြစ်ကြခဲ့ကြတာပါတရားသူကြီးကနေတမရဦးဝင်းမြင့်ကိုအပြစ်ရှိလားမရှိဘူးလားမေးတယ်တမရကမရှိဘူးပြောတယ်အတိုင်းပင်ကန်ကလည်းအလိုပဲအပြစ်မရှိဘူးလို့ဖြေတယ်ဒေါက်တာမျိုးအောင်ရောပဲလို့တရားလွှတ်တော်ရှေ့နေတော်မြင့်မြင့်စိုးကပြောပါတယ်ဒီမှာနေ့ယုံကြည်မှတိုင်ပင်ကန်ပုတ်ကိုဒေါ်စန်းစုကြည်ကိုဆွဲဆိုထားတဲ့အမှုတွေလည်းက ကျပ်ဒေါ်ဂျီဥပဒေပုံမှာငငခကွေမှုကိုဆွဲချက်တဲ့အမိတ်ချခဲ့ပါတယ်ယခုကဲ့သို့ဒေါ်ဆန်းစုကြည်ရဲ့တရားရင်ဆိုင်စဲအမှုတွေများတဲ့ကငငခကွေမှုဒီဆွဲချက်တဲ့ကြောင့်မိန်ချသည့်ပထမဆုံးအမှုဖြစ်ကပြင်စစ်ချက်တည့်ရန်လွှတ်ဆောင်သွားမယ်လို့လည်းသိရပါတယ်ဒုတိယတင်ပုတ်အနေနဲ့ဘိုးပန်းတမက်ရောင်စိဖြင့်ဒေါ်လာခွဲတန်းရသည့်ရန်ကုန်တိုင်းရှိစက်သုံးစီဆိုင်80ကျော်ယနေ့မှစတင်ကစီစစ်လျှော့ရောင်းပေးတဲ့ဆွဲတဲ့ရင်းကိုတင်ဆက်ပေးကြပါမယ် ပေါ်ဗန်ကတက်မှတ်ပေးထားတဲ့ဒေါ်လာရောင်းဈေးကခွဲတမ်းရရှိထားတဲ့ရန်ကုန်တိုင်းဒေသကြီးရှိ73စီဆိုင်မော84ဆိုင်ဒီယနေ့စက်တင်ဘာလ22ရက်နနက်07:00မှစတင်ကဈေးကွက်တွင်ပေါက်ဈေးထက်လျှော့ချရောင်းချပေးလျက်ရှိတယ်လို့73စီဈေးကွက်တွင်မှသိရပါတယ်အဆို့ဝါဆိုင်များမှာလက်လီဈေးနှုန်းဒီဇယ်တလီတာကို1142ကျပ်ပရီမီယံဒီဇယ်တလီတာကို1149ကျပ်နဲ့အော့တိတ်92တလီတာကို1148ကျပ်ဖြင့်ရောင်းချပေးမှာဖြစ်ပြီး 9095နဲ့97ကိုမပါဝင်တဲ့လို့ရောင်းချပေးပြီဆိုင်သေးစိတ်ကိုလည်းထုတ်ပြန်ထားခြင်းမရှိသေးပါဘူး 73C ဈေးနှုန်းများမှာရှစ်လာတွင်မျိုးစားပေါ်လိုက်၍ရခင်ဈေးနှုန်းတက်60ကျားကနေုံခံသည့်ဈေးနှုန်းမြင့်တက်မှုများရှိနေတယ်လို့လက်တတော်ပြည်တွင်း 73C ဈေးနှုန်းအလုံးသည်လည်းတလီတာကိုကျပ်1230ကျော်အထိဈေးနှုန်းမြင့်တက်နေတယ်လို့ဆိုပါတယ်ဘိုးဘန်အနေနဲ့နိုင်ငံခြားငွေအမေရိကန်ဒေါ်လာလိုအပ်ချက်ရှိနေတဲ့ 73C 73C စီဝကဏ္ဍများအတွက်ဗန်မြမတစင်အပတ်စဉ်လီလံခေါ်ယူရောင်းချပြေးလည်ရရှိတယ်လို့သိရပါတယ်။ပို့ဗန်နေနဲ့လီလံမှာအမေရိကန်ဒေါ်လာဒေါ်လာလေးရေ1500ကျပ်ဖြင့်ရောင်းချပြေးပြီးဗန်မြကကုမ္ပဏီများတို့153ကျပ်နာပြန်လဲရောင်းချသိခဲ့ကပို့ဗန်မှာရောင်းချတဲ့ဒေါ်လာခွဲတန်းရရှိတာ73စီကုမ္ပဏီများကဈေးလျှော့ရောင်းချခြင်းလည်းဖြစ်ပါတယ်။ဆက်လက်ပြီးစကောင်စီမှာဆန်းနှပြသူ9300ကျော်ကိုလှုပ်ပေးခဲ့ပြီး တဲ့တဲ့ပိုဆက်တွေလာသူ900ကျော်ကိုအမှုများပိတ်သိမ်းပေးခဲ့တဲ့ဆွေတဲ့တဲ့ကိုတင်ဆက်ပေးချင်ပါတယ်ဆန္ဒပြမှုများနဲ့ဆက်လင်ပြီးဖန်စီထိန်သိမ်းခဲ့သူ935ဦးကိုလွှတ်ပေးခဲ့ပြီးတတဲ့ပိုဆက်တွေလာသူ902ဦးရဲ့အမှုများကိုပိတ်သိမ်းပေးခဲ့တယ်လို့စစ်ကောင်စီကတရုတ်ထုတ်ပြန်လိုက်ပါတယ်ဖေဗူလာ၁ရက်နေ့နောက်ပိုင်းဆန္ဒပြမှုတွေမှာပါဝင်ခဲ့တော်လဲအကျဉ်းဖက်လို့ရများကျွလွန်ထားခြင်းမရှိသူများအခြားပြစ်မှုတစုံတရာကျွလွန်ထားခြင်းမရှိသူများစီဒီအန်လွှတ်ရှားမှုမှာငွေကြေးအရာဖြစ်စေ ချန်နီလမ့်ဖြစ်စေနှဆိုင်စွာအကြင်အကင်များပာဝန်မှုမရှိသူတွေကို၎င်းတို့ဘောအေးအယူထားမှုများဥပဒေနဲ့ညစ်ပြက်လဲဖြစ်လျှော့ပေးခဲ့ရာဖက်စီထင်းထင်းကဲ့သူ9315ကိုလွှတ်ပေးခဲ့တယ်လို့ဆိုပါတယ်။ဒါပြေဆိုရင်စိတ်ကြောင့်တင်းဆောင်နေသူများကိုလည်းမိမိသဘောဆန္ဒလျောက်ဆက်သွေတရေပို့ပါကအကျဉ်းဖက်လွတ်ရများမှာပာဝန်ကျင်းမရှိပါက၎င်းတို့ဘောရေးပွင်ထားတဲ့အမှုများကိုလည်းဥပဒေနဲ့ညစ်ပိတ်သိမ်းခြင်းရုပ်သိမ်းခြင်းများဆောင်ရွက်ပိလျက်ရှိရာနိုင်ငံဝင်နှင်းများအပါဝင် တရိန်ပုတ်ဆက်တွေ့သူ900နားအုပ်များကိုပိတ်သိုံကျုံသိမ်းပေးခဲ့တယ်လို့သိရပါတယ်။ထို့နောက်စီကောင်စီအနေနဲ့ဆက်လက်ပြီးလဲတမတ်ချက်များနဲ့ညီဆောင်ရဲပေးသွားမှာဖြစ်တယ်လို့သတင်းထုတ်ပြန်ချက်မှဖော်ပြထားတာလည်းဖြစ်ပါရဲ့။နောက်ဆုံးတရိန်ပုတ်အနေနဲ့ပြင်းအား magnitude 6.0အင်အားပြင်းကလေးအော်စတြေးလျမှာလှုပ်ခတ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ယနေ့စနေဘာလ22ရက်နေ့ဗုထုံနေမနက်ခင်းစောပိုင်းကအော်စတြေးလျရှစ်တောင်ဘက်ပိုင်းကနေထိုင်သူတွေကို ချိမားတဲ့ငလင်လျှုတ်ခမှုနဲ့ထိတ်လန့်စေခဲ့တယ်လို့သိရပါရဲဩစတေးလျမဲဘုံနဲ့ဗစ်တိုးရီးယားပြဝွင့်ကျင်ပြင်ကမ်ဘာရာလယ်တီတီနဲ့နယူးတောင်းဝေးပြည်နယ်ရဲ့အစိပ်ပိုင်းတွေအထိအင်အားပြင်းငလင်လျှုတ်ခမှုအချိန်ရိုက်ကတ်ခဲ့ပါရဲငလင်လျှုတ်ခတ်ပြီးတဲ့နောက်ဆိုရှယ်စာမျက်နှာပေါ်တက်လာတဲ့ပုံရိပ်တွေနဲ့တည်င်းအချက်လက်တွေအရငလင်ကြောင့်အောက်နယံတွေပြိုလဲကြတာအဆောက်အအုံပဒိမှန်ချက်တွေကျွဲတာဆင်တွေနဲ့နယံတွေပြိုလဲတာမျိုးတွေရှိခဲ့ပြီး ငလျင်ကြောင့်ဗေဒင်နိုင်မဲ့မဲပုံးနေထိုင်သူတွေကိုလည်းရွှေ့ပြောင်းစေတာမျိုးတွေရှိခဲ့တယ်လို့သိရပါတယ်။မနက်ခင်း08:00စံတော်ချိန်9:35မိနစ်ဝင်ကျင်ပါဆိုရင် Mansfini, Albain မြို့သားပန့်ချန် Victoria အရှိမြောက်ပိုင်းမှာအင်အား5.8 magnitude မြေအောက်နဲ့30ကီလိုမီတာကနေပထမဆုံးငလျင်လှုပ်ခတ်ခဲ့တယ်လို့အอสတြေးလျပထဝီသိပ္ပံအဖွဲ့ကြီးကကြေညာထားပါရတယ်။ဒါဟာအอสတြေးလျအရှိပန့်ချန်အကြီးအမားဆုံးလှုပ်ခတ်ခဲ့တဲ့ငလျင်တစ်ခုလည်းဖြစ်ပါရတယ်။ငလျင်နဲ့ကြောင့်ထိခိုက်သေးဆိုးမှုတွေမရှိခဲ့ပေမဲ့ မဲဘုံမြို့တော်တလွားကအစအဦးနေအတော်များများမှာတော့ထိကိုက်ပျက်စီးခြင်းတွေရှိခဲ့ပါတယ်။အဲဒီနောက်မနက်ခင်း7:00နာရီနဲ့7:00နာရီဝန်းကျင်တို့မှာလေအသေးစားငလျင်လေးတွေထပ်မံလှုပ်ခတ်မှုကိုသတင်းလက်ခံရရှိခဲ့တယ်လို့ဗီတိုရီးယားအာဏာပိုင်တွေကဆိုပါတယ်။ဗီတိုရီးယားပြည်내အရေးပေါ်ဝန်ဆောင်မှုဌာနကတော့ငလျင်လှုပ်ခတ်မှုနှောဆက်တွေဆူနာမီလိုင်းဖြစ်ပေါ်ခြင်းတွေမရှိခဲ့ဘူးလို့အတည်ပြုကြေညာထားတာလည်းဖြစ်ပါရဲ့။ ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာတရိန်များစူးစစ်တစ်ဆတ်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6နာရီကျော်ချိန်မှာတင်ဆက်ပေးနေပါရယ်ချစ်စုတင်ပါတယ်